าเอ้าทีมเล็กแม่อะบ่าวมาเล่นน่ะทีไว้เนี่ยမင်္ဂလာပါရှင်တင်းတုံညာနှစ်ခုစစ်စေးရေနိုဝင်ဘာလ၄ရက်နေ့ကနော်ဦးတိုက်ပွဲတည်င်းများကိုတင်ဆက်သွားမှာဖြစ်ပါတယ်။တံပြင်းနဲ့တမ6စစ်တေတာလာရှုံမြို့နယ်မှာစစ်ကောင်စီလက်အောက်ခံကြာရန်ပတ္တဆစခန်းနဲ့မန်ရန်ပတ္တဆစခန်းနှစ်ခုကိုယနေ့မနေ့9:30အချိန်မှာပဲတောင်းတမတော် PSLF TNL တက်ခတ်တင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။တမဟာတစ်စစ်တေတာနမ်ခံမြို့နယ်မှာစစ်ကောင်စီရဲ့ဝါကြောတပ်စခန်းနဲ့ထိန်ငံကြေးရွာအနီးမှာစစ်ကောင်စီတပ်စခန်းတစ်ခုကိုနိုဝင်ဘာလ3ရက်နေ့နေ့လယ်2:55အချိန်မှာပဲတောင်းတမတော် PSLF TNL မှာတိုက်ခတ်တင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။တမဟာနစ်စစ်တေတာနောင်ချုံမြို့နယ်မှာလက်ကြီးတော့ကြွေရွာဖက်ကိုတိုက်ပွဲဖြစ်ပွားခြင်းမရှိပဲမိတိလက်နက်ကင်မှမရှိပဲနောင်ချိုးတစ်တင့်ငါစစ်ကောင်စီတပ်ယနေ့နနက်ခင်းအထိ1:35ဟော်ဝေဂျာလက်နက်ကြီးဖြင့်20ကြိမ်ပြစ်ခတ်တိုက်ခတ်ခဲ့တာကြောင့်အမျိုးသမီးကလေးငယ်တဦးထိမှန်ဒဏ်ရာပြင်ထန်ပြီးနေအိမ်3လုံးလည်းထိမှန်ပျက်စီးခဲ့ပါတယ်။စစ်ကောင်စီတိမ်နီတပ်မှတောင်းတမတော် PSLF TNL ထိန်ချုပ်ထားသောမိုင်းပါတပ်စခန်းဘက်ကိုလက်နက်ကြီး9လုံးထပ်မံပြစ်ခတ်တိုက်ခတ်ခဲ့တာဖြစ်ပါတယ်။ဇမကတော့ DD Ibrahim